Along my mingla ba, Chatwe Pharmacist Channel ma chu chu ba ye. Sī kaung na ne, sī yong sī gan ni ma, sī wē de kha ma, sī wa pinya shin ni ya, sī thau pe pi lo, shin pya le shi ba ye. Do lo si ya ne, sī wē de kha, sī yu de kha ri ma, di dan yu la ya ma ma hou be ne, mi tin ne mi khon le shi ba ye. Tha so yin, do lo go pha mi khon ne, di ka mi ya ma le so la wo, di ne video le ma pya pya pi da ma phit ba ye. แน่นแม้ดีเซ้โอ้บลูขอเลยเดต้าตะคู่เนี่ยตะคู่နိုင်ငံတစ်ခုနဲ့တစ်ခုထောက်လုပ်တဲ့ကုမ္ပဏီတွေမတူတာကြောင့်စေးနံပါတ်တွေလည်းမတူတတ်ပါဘူးအဲဒါကြောင့်ကိုတောင်းနေကြစေးအားဖားလဲဆိုတာကိုသိထားဖို့လိုပါတယ်ဒီစေးအားဘာကိုကုသဖို့အတွက်ပေးတာလဲဆိုတာကိုလည်းမေးရပါမယ် ซีวิวตอกตรงเนี่ยคามาตะนี้โหเป็นเฉยตอกออกมาล่ะอสาไม่ซ้ากินตอกออกมาล่ะอสาซาพี่มาตอกออกมาล่ะอสาเนี่ยวูวีตอกออกมาล่ะคอฟฟี่เนี่ยด้วยตอกลุยาล่ะถ้ามาหมูชีเนี่ยเป็นตอกออกมาล่ะเบเฉยเต็มมาตอกออกมาแล้วอเมยเนี่ยเฉยมันๆดีๆจ๋าๆตอกโพลุอัดล่ะกะเลซี้จอกตัดแต่คลีฤดูไต่แต่คามาอแชมมี่ไต่ตาเจ็บพี่ไต่ตาမျိုးฤลุยาล่ะอสาชีเนี่ยมีก้นฤดูเทชาจวามีมีโพลุอัดไป ဒီဝါရေဖော်ဆက်ထားတဲ့အခါမှာခန္ဓာကိုယ်ရဲ့လိုအပ်ချက်တစ်ခုခုကိုဖြည့်ဆည်းပေးနိုင်မှုအတွက်လုပ်ထားရဆိုပေမဲ့တစ်ခါတလေမှာဒိဋ္ဌဆူဂျိုသုံးမဟုတ်ခန္ဓာကိုယ်ရဲ့အခြားစိတ်ပိုင်းတစ်ခုခုကိုမလိုအပ်တဲ့တက်ရောက်မှုတွေရှိတတ်ပါတယ်။တချို့ဆေးတွေကတော့တောက်ပြီးပြီးချင်းမှာအာနိသင်ပြတ်တတ်ပေမဲ့တချို့ဆေးတွေကတော့တောက်ပြီးနာရီတော်တော်ကြာမှသာခန္ဓာကိုယ်ရဲ့သို့ရောက
င်းလုံးခေါ်ရဲ့ဆေးရည်မျိုးစားတစ်ခုပါဝင်ပြီးသူကအိမ်ငှိုက်စေတတ်ပါတယ်။ဒါကြောင့်ဒီဆေးရည်မျိုးကိုတောက်ပြီးတဲ့အခါမှာအနည်းဆုံး၄နာရီရာနေ၆နာရီဝန်းကျင်လောက်ကိုကားမောင်းနာမျိုးမလုပ်ရင်ပိုကောင်းပါတယ်။ဒီလိုမျိုးအချက်အလက်တွေကိုကိုတောက်မဲ့ဆေးမျိုးစားတစ်ခုချင်းစီပေါ်မှာမေးဖို့အတွက်ကိုလည်းတိုက်တွန်းလိုပါတယ်။အဲယောဂမှတ်တမ်းကိုဆရာဝန်တွေကပဲမေးပြီးလူနာတွေကလည်းဆရာဝန်နဲ့ပဲဆွေးနွေးတိုင်ပင်လေးရှိပေမဲ့တခါတရံမှာဆရာဝန်ကိုကြောက်ရတာမျိုးအချိန်လုံလောက်မှုမရှိတာမျိုးတွေကြောင့်မပြောပြခဲ့ကြောင်းရတွေကိုဈေးကောင်တာမှာဈေးရွယ်တဲ့အခါဈေးယူတဲ့အခါမှာဈေးဝပညာရှင်တွေနဲ့တိုင်ပင်ဆွေးနွေးလို့ရပါတယ်ကိုတုံးလက်ဆဆေးတွေနဲ့ယောဂအခြေအနေတွေမှာမဟုတ်ပဲလက်ရှိမှာကလေးနိုးတိုက်တဲ့မိခင်ဖြစ်နေတာမကြခင်မှာကလေးယူဖို့ပြင်ဆင်ထားတဲ့သူမျိုးဖြစ်နေတာမျိုးဆိုရင်လည်းဒီဆေးဟာအဲ့ဒီပုံမှာတိုက်ရမှုရှိနိုင်လားဆိုတာကိုလည်းမေးပြရပါမယ်။ရဲ့နေထိုင်မှုပုံစံမှာစားတဲ့တောက်တဲ့အစားအစာတွေလုပ်ငန်းခွင်အနေအထားနဲ့ဒီဆေးရဲ့တိုက်ရမှုဟာသဟအစာဓာတ်ဖြစ်ရလားဆိုတာကိုလည်းမေးပြရပါမယ်။ဒီလောက်ဆိုရင်တော့ဆေးတောက်တဲ့အခါမှာလုံခြုံပေးခြင်းပြီးဆေးရနေတဲ့အပြည့်အဝရရှိတဲ့ကုသမှုမျိုးရနိုင်မှုအတွက်လုံလောက်ပါပြီ။နောက်အခါဆေးကောင်နာတွေကိုရောက်ရင်ဒီမေးခွန်းတွေမေးပြအောင်မေးခဲ့နော်။အားလုံးပဲကျန်းမာရွှင်လန်းပြီးပုံမှန်ကောင်းမွန်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ပါစေလို့ Shwe Pharmacist မှာဆုတောင်းပေးလိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။